မင်္ဂလာပါ။ဒါလေးဒီတစ်ပတ်မှာတက်ကြီးဖြစ်စဉ်နှင့်ဆေးဝါးများဆိုတဲ့ခေါင်းစဉ်နဲ့လူကြီးတွေဆေးတောက်တဲ့အခါမှာတည်ထားတဲ့အကြောင်းအရာရှစ်ချက်ကိုဆွေးနွေးမှာဖြစ်ပါတယ်။တကယ်လို့နားမလည်တာရှိလို့ရှိရင်ကွန်မန့်မှာမေးလို့ရပါတယ်နော်။အဲဒါဆို PowerPoint စပါမယ်။တက်ကြီးဖြစ်စဉ်နှင့်ဆေးဝါးများအကြောင်းကိုဒီနေ့ဆွေးနွေးမှာဖြစ်ပါတယ်။လူကြီးတွေအဖြစ်များတဲ့နာတာရှည်ယောဂါတွေထဲမှာသွေးတိုးစီချိုးတွေပါဝင်ပါတယ်။ဒီနာတာရှည်ယောဂါတွေအတွက်တောင်းဝါတဲ့ဆေးအမျိုးအစားဆေးပမာဏတွေဆိုတာကငဘူရှိပီတာယောဂါအခမ်းပုံမှာလည်းမူတည်ပြီးတော့ချိန်ဆပေးရတာဖြစ်ပါတယ်။ဒါကြောင့်ဆရာဝန်နဲ့မတိုင်ပင်ပဲနဲ့တစုံတစ်ယောက်ကမာနဲ့ယောဂါအတူတူပဲဆိုပြီးတော့သူများတောက်တဲ့ဆေးအတိုင်းလိုက်တော့လို့မရပါဘူးเนาะဆေးတွေအမျိုးမျိုးတောက်ရတဲ့အခါမှာလဲဆေးချင်းချင်းဓာတ်ပြုတ်နိုင်ခြင်းဆေးနဲ့စားเสียဓာတ်ပြုတ်နိုင်ခြင်းရှိတာကိုလည်းတတိထားရပါမယ်ဒီနေ့ PowerPoint မှာရှင်းနေမဲ့အကြောင်းအရာခေါင်းစဉ်တွေကဒါတွေဖြစ်ပါတယ် drug information dosage information drug interactionsfood to avoid, side effects, allergic reactions, medication adherence, medication storage တွေဖြစ်ပါတယ်ဆိုတော့လူကြီးတွေတောက်နေတဲ့ဆေးဝါးတွေကိုစစ်ဆေးပေးတဲ့အခါမှာ drug information ကိုသိရပါမယ်ဒီထဲမှာတောက်ရမဲ့ဆေးကမှန်မှန်မှန်ဆေးတိုက်မယ်လို့တိုင်းပြန်စစ်ဆေးပေးပါနောက်ပြီးဒီဆေးကိုဘယ်နဲ့တောက်ရမှာလဲရေရှည်ဆွဲတောက်လို့ရတဲ့ဆေးဟုတ်မဟုတ်ဆိုတာကိုလည်းစစ်ဆေးဖို့လိုပါတယ်ကိုယ်တဘောနဲ့ကိုဆေးတိုင်းကိုရေရှည်ဆွဲတောက်လို့မရပါဘူးဥပမာဆိုရင်ဖြစ်ဆွဲဆေးတွေဆိုရင်တော့လူအများစုကရေရှည်ဆွဲတောက်သွားကြတာများတယ်ဒါပေမဲ့စတီရိုက်ပါဝင်တဲ့ဆေးတွေဆိုလို့ရှိရင်တော့ရေရှည်ဆွဲတောက်လို့မရပါဘူးဘာကြောင့်လဲဆိုတော့ဒီ steroid ဆေးတွေကိုရေရှည်ဆွဲတောက်သွားမယ်ဆိုလို့ရှိရင်အရိုးပွားယောဂါဖြစ်နိုင်ခြေရှိပါတယ်။ဒါကြောင့်ဆေးတွေရဲ့အကြောင်းကိုတေချာသိဖို့ကျန်းမာရေးပညာရှင်တွေနဲ့တိုင်ပင်မှာဒီဆေးကဘယ်နဲ့တောက်ရမှာလဲရေရှည်ဆွဲတောက်ရမယ့်ဆေးလားဆေးညောစာရကြတဲ့ကတေချာမေးဖို့လိုပါတယ်။နောက်တစ်ချက်က dosage information ဖြစ်ပါတယ်။ဆေးပမာဏဘလောက်တောက်ရမှာလဲတနေ့ဘယ်နှချိန်တောက်ရမှာလဲဘယ်နှနာရီခြားပြီးတောက်ရမှာလဲဆိုတာကအစလိုက်နာပေးဖို့လိုပါတယ်ဥပမာဆိုရင်သွေးတိုးကျဆေးတွေဆိုလို့ရှိရင်တနေ့တစ်ချိန်ပဲတောက်ရတာများပါတယ်ဒါကိုကိုကတစ်ချိန်ထက်ပိုတောက်မိမယ်ဆိုလို့ရှိရင်တော့သွေးပေါင်ချိန်ကအရန်ကျပြီးတော့အသက်အန္တရာယ်ရှိနိုင်တာကိုသတိပြုရပါမယ်နောက်တစ်ချက်က drug interaction ဖြစ်ပါတယ်ဆေးချင်းချင်းဓာတ်ပြုတ်နိုင်ခြေရှိတာကြောင့်အတူတွဲမတောက်ရမဲ့ဆေးတွေဆိုတာလည်းရှိပါတယ်ဒါကြောင့်ကိုယ်ကဆေးအစ်စ်တစ်မျိုးတောက်တော့မယ်ဆိုလို့ရှင်ကိုယ်ငဘူတောက်နေကြဆေးဝါးတွေနဲ့အတူတွဲတောက်လို့ရမရဆိုတာကိုမေးရပါမယ်ဥပမာဆိုရင်ကိုယ်ကသွေးကြဲဆေးတောက်နေရတဲ့သူဖြစ်တယ်ဆိုရင် vitamin K ဖြည့်စွက်ဆေးတွေကိုတောက်လို့မရပါဘူးဗိုက်တာမင် K ကသွေးကြဲဆေးရဲ့အာနိသင်ကိုလျော့ချစေနိုင်ပါတယ်။နောက်တစ်ချက်က food to avoid ဆိုတဲ့ရှောင်ဝါးမဲ့စားစရာတွေဖြစ်ပါတယ်။ဆေးနဲ့စားစရာကလည်းဓာတ်ပြုတ်နိုင်ခြေရှိရာကြောင့်မလို့အတူတွဲပြီးမတောက်ရတဲ့စားစရာတွေကိုရှောင်ဖို့လိုပါတယ်။ဥပမာဆိုရင်ပိုသက်ဆေးတွေ antibiotics တွေဆိုလို့ရှိရင်နိုးနံနိုးထွက်ပစ္စည်းတွေနဲ့တွဲတောက်လို့မရပါဘူး။အမောက်ဆက်ဆလင်ကိုနွားနို့နဲ့တောက်လို့မရပါဘူးပိုသက်ဆေးရဲ့အာနိသင်ကိုရောကျစေနိုင်ပါတယ်ဒီအချက်ကအရေးကြီးပါတယ်အသက်ကြီးလာပြီဆိုလို့ရှိရင်ခန္ဓာကိုယ်ကအရက်ကိုခြေဖြတ်နိုင်စွမ်းကအရန်နှေးသွားပြီဖြစ်ပါတယ်ဒါကြောင့်ခန္ဓာကိုယ်တွင်းမှာအယ်ကိုဟောဓာတ်တွေကအချိန်ကြာမြင့်စွာကျန်နေမယ်ဒီခါမှာကိုယ်တောက်ရတဲ့ဆေးဝါးတွေနဲ့ဓာတ်ပြုတ်နိုင်ခြေရှိတာကိုသတိပြုရပါမယ်
အထူးသဖြင့်တွေးတူကြစေ၊စီးချိုစေ၊အကိုက်ခဲပြစေတွေဆိုလို့ရှိရင်အရက်နဲ့ဓာတ်ပြူနိုင်ခြေရှိပြီးတော့ခန္ဓာကိုယ်အတွက်ထိခိုက်စေနိုင်ပါတယ်။ဒါကိုသတိပြုရပါမယ်။လူတစ်ယောက်နဲ့တစ်ယောက်မှာဆေးကိုတုံ့ပြန်ပုံချင်းမတူပါဘူး။တချို့ကခံနိုင်ရှိတယ်တချို့ကဓာတ်မတည့်တာဖြစ်နိုင်ပါတယ်ဒါကို allergic reactions လို့ခေါ်ပါတယ် NSAID အုပ်စုဝင်အကိုက်ခဲပျောက်စေ ibuprofen aspirin ဆေးတွေနဲ့မတည့်တဲ့သူတွေရှိနိုင်ပါတယ်ဒီခါမှာအသက်ရှူကျက်တာနှာပိတ်တာနှာချေတာအရည်ပြားရရနာ rash တွေထွက်တာဖြစ်တတ်ပါတယ်အဆိုးဆုံးဆိုလို့ရှိရင် shock ရနိုင်ပါတယ်ဒါကြောင့်စိတ်တစ်မျိုးတောက်နေပြီဆိုလို့ရှိရင်မတည့်တဲ့အလရ်ဂျီဖြစ်မဖြစ်ဆိုတာကိုသတိထားပြီးတော့ကြည့်ဖို့လဲလိုပါတယ်ဆေးပြောင်းတောက်ဖို့လိုလို့ရှိရင်ပြောင်းတောက်ရပါမယ်ဆေးကပေးတဲ့ဘေးထွက်ဆိုးချိုးတွေကိုမခံနိုင်လို့ရှိရင်လည်းဆရာဝန်နဲ့ပြန်ပြပြီးတော့ဆေးပြောင်းဖို့ကိုတိုင်ပင်နိုင်ပါတယ်ဆေးရဲ့ side effect လို့ခေါ်တဲ့ဘေးထွက်ဆိုးချိုးတွေကိုကြည့်ပြီးတော့လည်းဒီဆေးကအသက်ကြီးတဲ့လူကြီးတွေတောက်တဲ့မတောက်တဲ့ဆိုတာကိုဆုံးဖြတ်ရပါမယ်။ဥပမာဆိုလို့ရှိရင်အိတ်ဆေးတွေထဲကမှဒိုင်ဖန်ဟိုက်ဒရာမင်းဒေါ်ဆလမင်းဆစနိတ်လိုမျိုးအိတ်ဆေးတွေဆိုလို့ရှိရင်လူကြီးတွေလုံးဝမတောက်ရပါဘူး။ဘာကြောင့်လဲဆိုတော့ဒီဆေးရဲ့ဆိုးကျိုးတွေထဲမှာဝမ်းချုပ်တာ၊စီးကုန်အောင်မသွားနိုင်တာ၊စီးသွားရခက်တာတွေဖြစ်စေလို့ပါ။ medication storage လို့ခေါ်တဲ့ဆေးဝါးတွေကိုသူ့လောင်နီးကကောမှန်ကန်ပါရဲ့လားဆေးတွေကိုတော့ဥပမာတစ်လစာဝယ်ထားတယ်ဒါပေမဲ့ကိုသူ့လောင်တဲ့နေရာကကန့်ငင်မှုမရှိဘူးဆိုလို့ရှိရင်ဆေးရဲ့အာနိသင်ကပြက်ပြယ်သွားနိုင်ပါတယ်ဘယ်ဆေးမဆိုကိုတော့နေအောင်ကျင်းတဲ့ဓာတ်ရိုက်ထိတွေ့တဲ့နေရာမှာလုံးဝမထားပါနဲ့ရေခဲတက်တာတွေတင်ရမဲ့ဆေးဆိုလို့ရှိရင်လည်းရေခဲတက်တာအပူချိန်တွေမှာတင်မှာဒါတွေကိုလည်းဂရုစိုက်ဖို့လိုပါတယ်နောက်တစ်ချက်က medication adherence ဖြစ်ပါတယ်ဒါကဘာကိုပြောတာလဲဆိုတော့ကိုပုံမှန်တောက်နေချာဆေးကိုအချိန်မှန်မပြတ်မကွက်တောက်နိုင်ဖို့ဖြစ်ပါတယ်လူကြီးတွေဆိုလို့ရှိရင်မိတ်တက်တာများတဲ့အတွက်ကြောင့်လူငယ်တွေကဆေးပုံမှန်တောက်နိုင်ဖို့သတိပေးရပါမယ်တကယ်လို့ကိုဆေးတောက်ဖို့မိသွားတယ်ဆိုလို့ရှိရင်တော့သတိရရချင်းမှာတစ်ချိန်တောက်လိုက်ပါနောက်အချိန်မျိုးတောက်နေချာအချိန်တိုင်းပြန်တောက်ပါဒါပေမဲ့တစ်ချိန်ထဲမှာပဲငါမိသွားလို့ဆိုပြီးတော့ဆေးနှလုံးကိုတပြိုင်နက်လုံးဝမတောက်ရပါဘူးเนาะနောက်တစ်ခုကလူကြီးတွေမှာပေါ့เนาะဆေးခဲမမျိုးချခြင်းတဲ့အခါမှာဆေးခဲကိုကြိတ်ပြီးတော့တောက်လို့ရလားဆိုတာတွေကိုရှင်းပြချင်ပါတယ် tablet ဒီဆေးဘူးတွေမှာ slow release modify releaseEntry code တဲ့ substance release လို့ရေးထားလို့ရှိရင်ဒီဆေးတွေကိုမကြိတ်ချေရပါဘူးဒီ formula တွေနဲ့ထုတ်ထားတာဟာဆေးကတက်မှတ်ထားတဲ့နေရာရောက်မှတဖြည်းဖြည်းပျော်ဝင်စေဖို့ဖြစ်ပါတယ်တကယ်လို့ကိုကဆေးခဲကိုမတောက်နိုင်ဘူးဆိုလို့ရှိရင်အရေးပုံစံထုတ်လုပ်ထားတာကိုရှာရပါမယ်နောက်ပြီးတော့ sublingual ဆိုတဲ့ရှာအောက်မှာထားရမယ့်ဆေး bagel tablet ဆိုတဲ့ပန်းဆောင်အတွင်းမှာငုံရမယ့်ဆေး effervescent ရေစုဆေးပြားတွေကိုလည်းမကြိတ်ချေရပါဘူးနောက်တစ်ခုသိစေချင်တာကတော့ score tablet လို့ခေါ်တဲ့ဆေးခဲမှာ line လေးပါလို့ရှိရင်တော့ဆေးကိုချမ်းပြီးတော့တောက်လို့ရပါတယ်ဒီလိုမျိုး line လေးsplit line လေးမပါဘူးဆိုလို့ရှိရင်တော့ဒီဆေးကိုချမ်းပြီးတော့မတောက်ရပါဘူးเนาะဒီနေ့အတွက်နောက်ဆုံး slide ဖြစ်ပါတယ် capsule ဆေးတောက်တွေကိုလည်းဖွင့်မတောက်ဖို့မှာချင်ပါတယ်ဘာကြောင့်လဲဆိုတော့ဥပမာဆိုရင် cancer ရောဂါအတွက်ထုတ်ထားတဲ့ဒီ capsule ဆေးတောက်တွေဆိုလို့ရှိရင်ဖွင့်လိုက်ပြီလို့ရှိရင်ဒီဆေးအမုတ်ကိုရှူမိသည်ဖြစ်ဖြစ်အမုတ်အတိုင်းတောက်လိုက်မိသည်ဖြစ်ဖြစ်သူဟာအစာရည်မျိုးလမ်းကြောင်းအတွင်းနယံတွေကိုပျက်စီးစေမှာဖြစ်ပါတယ်။ဒါကြောင့်ကပ်ဆူးနဲ့ဖုံးအုပ်ထားခြင်းဖြစ်ပြီးတော့အာနိသင်ပေးရမယ့်နေရာရောက်မှပျော်ဝင်သွားစေဖို့ဖြစ်ပါတယ်။